နတ်တော်လာပြီကျော်ငါရဲ့နေဈာမေမေเจ้าနိုင်တွင်၌တတိပဒံအလုတ်ဉာဏ်ကျုပ်ကိုအထောက်ခံနေကြကုန်သောယောဂီသူတော်ဇင်တို့ဤတိလကုံဓမ္မတိကုံပညာကုံတို့ကိုအာယုံပြု၍တတ်တော်မူအပ်သောကောတိယဇတ်တော်လို့ဒီနေ့ဘုန်းကြီးတို့ကောတိယဇတ်တော်ကိုဟောပြမှာဖြစ်ပါတယ်ဖြာလောင်းတော်ကြီးရဲ့ပါရမီဖြည့်ရာကာလတစ်ခုပေါ့ အဲဒီကောတိယဇတ်တော်ကိုမဟောကြားသည်မိမနာကြားသည်မိမတရားပိုင်ရှင်းဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သမီးညူဘုရားရှင်ကိုတော်မြတ်ကြီးကိုရောသေးသောလက်အုပ်ချီမောင်းချေခေါ်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အလုံးမရိသာပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့ဂုဏ်တွေကိုအာရုံပြုနေပါဘုန်းကြီးကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုတော်မြတ်အား ခေကျောကောယပူဇော်အပ်တဲ့နမဂါရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်ဥရတိဒါနီလောကိညုစန္တိမာဓမ္မတိရဟုပါပါစေတိမေသံဒုဓမ္မရံတိဓာတုစုဒါနိဣဒါနိ ဖရာတိဟူသောယရဏဆန်းယုံကြောင့်ဓရဘံကုန်သောဖြာဖြာဆန်းစုံတင်း၍ဇွန်ကုန်မွေယမီယခုကကာလသမယ၌ဓမ္မတည်ရကူရွှေမြအယောင်းနေလာယောင်းထွေထွေလာယောင်းတို့ထက်ဂရေကရမကအဝင်းကြီးပါ၍အလင်းတိတလာဖြာဖြာပွားနိုင်သဖြင့် ခွာတလောမှာယရဏတရားတိဟူသောအကြောင်းဟောလဲရှိတော်မူပါဝေထသောလောကိညုလူအကြောင်းနေနာအကြောင်းနေမြမအကြောင်းတွေနဲ့သဘာအကြောင်းတွေရှိရှိသမျှမိမိယားယာအထက်မဲ့ခြင်းမျက်ရှင်ဘယ်သမျှလက်တင်ထားတကဲ့သို့ပိုင်သာဝေဘံတပ္ပိညုတာရှင်ညာတော်ဖြင့်ဧကံတိမြင်တော်မူပါဝေထသော สันติมาตะกะวะลงมาตาสงไถ่สงชื่อล้วยสิ้นตะลงญาตอดาโลขณะมะบ้อละเลยตะเหมยกามันนี่เลี่ยนดิสังเวปวนปုံตวนพระญาณกรมญาณจีติอุเรติอมัยโกเมควาชาวมังโหพระควินล้วยอลินตะตะจีจีเน ဖို့ဦးရီတောင်းတိန်စီမှာများရောင်ကြီးတဖဲဖိနှင့်တရိတ်ရိတ်ပေါ်ထွန်းတော်မူခဲ့လေပြီ။စန္ဒီမာလေးကျွန်းကိုလှည့်ရ၍လေးရကိုမြန်တော်မူတိတကူမြန်နန်းနှင့်လာဆန်းရရနာဖြစ်တော်မူပါပေသောဘုရားရှင်ကိုယ်တော်မြတ်ကြီးဖဲရာ။ယွန်တွင်ဘူပြင်ဘူးအစင်ဘူကအဘူကကြတဲ့ပြင်ဘူဒ္ဓရှိသူတွေကိုဘုဒ္ဓတွေထုံနေအောင် ယုတ်သိအမြသိနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီသဘာအနိဒါသောရွေမြသောဝဝဒနာခိုင်ကြသည်ဖြင့်ဓမ္မရာအတိုင်းဖြောင်းဝန်စွာနေကြကုန်သောဤမေကံတုရှေဘဝဇယိုင်းတို့ကြောင့်အေးအမြကိုသာကြိုက်၍နေကြကုန်သော သောသောမြတ်စွာတတဝါနန္ဒမန္တမြတို့ကိုဓမ္မရံသည်ဟိဂုံတော်ညွန့်၆စုံဒီဘုံတော်ကြောင့်ခံတရားတော်ဒီဟုသောမြယောင်ကြီးပန်းတို့ဖြင့်ပါပါသေးသည့်ပါရမီဒိဋ္ဌံမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နံအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင် ရောင်ဝေစံတကြီးကြီးတလီလီပါပါဝင်း၍ထောလင်းတော်မူလဲပါသဘာမောင်မသိမြယောင်ကြီးညုံမှုတို့ဖြင့်အထူးကြတဲ့ရေမဆုံးနိုင်သည့်ရွှေဘုံခိုင်ကိုယ်တော်မြတ်ကြီးဖရာ မေတ္တာအာတိတမေတ္တာပါဒနာများပြုပြီးတော့ဒီနေ့နေခင်ပိုင်းသောအနုမောဒနာရေစဲစသမသဘင်ကိုဘုန်းကြီးတို့ခုချိန်ကစတင်ပြီးတော့ဖွင့်ပါရယ်
เราคลีดีเอาชาชาบีโรปุจิชิไทยในเมื่อเอริยาบุบุเปลี่ยนเปลี่ยนไทยโลเทียร์เราหนอจีแต่ชาเมมเสียงกาลาละเปลี่ยนชื่อเจ้าหนอมาเปลี่ยนนิวิโรฮอร์โรมูเรตเดียกอติยาจัดโดเรมาจัดโดเรเลยดาวิซาตรุนันเนซันตนาตัตตานามันเดเร ตนายะวะตะมายันติไนสาลောลาพุทโธสนังตัตตานะอัจฉัยอาตาวาทนาจะแค่อสวยญีสวยลาจะกงโนพุทโธสินตัตตวะโดติอันตะเรขันธาโยนังเตยัมมะเกอิสสะตะขอเรตันตาด้วยนายตาวิสาอวิสาโซเรอมังตมะเนเบบวะมาไม่ช่องชาเว ช่วยอาเปียวหมู่อภอปิ่ยในดอดนาตันตระอเมยินขันธ์ด้วยอเปญไม่กินตะเหมอเจเจเนอลုံมาอตนาโซเรอชุบตมะดีนิสสันตรุณาโยคขันธ์ซวยปุฏโฑแลเบร้อมาอเยมะลุต้วยมะสุฏเดอาเอเนอเมยเปญเปียวลืนมิรอณีบาวิ พุทธุสนาตุจินปะจินจะเดปุโรจินอัญญาสาตัตตวะเมียรุติไนสาลောลาอเวทเถอเมียวเมียวนาตาเรอภงมงเนมกงยะมกงอเปยงสาคินเลยะเลยะบอลลินจินชิจากุนีภิเวตนายะอเมียปโยลืนโลจินเมมอตนาโซเดตัตตวะอิวะตันตุอโลเนมะสั่นจินออง อสินทไสตุอัจจัยโกอายันติสันตุกะตะเมียวโยตุกะตะพงงาอายุอัจจัยด้วยเลยอ๋อตะตันตระเรมาตะไลแท้ไล่อยู่หนีจะเลยกุมีตะกาตัตวะริหะตันตระเวกะเยเท่ละล้วยมะเท่เฟ้เน่ 34ဘုံနဲ့အပယ်4ဘုံရဲ့လူဘုံရဲ့နတ်ပြည်၆ဌာရဲ့ဗြဟ္မာ20ရဲ့ပေါင်းရင်အဲ့ဒီ30တဘုံတွင်းမှာပုံတရံနေမျိုးမျိုးနဲ့လူပြည်ရောက်တော့လူပုံတရံနတ်ပြည်ရောက်တော့နတ်ပုံတရံဗြဟ္မာပြည်ရောက်တော့ဗြဟ္မာပုံတရံအပယ်4ပါးရောက်သွားတော့ခွဲဖြစ်တော့ခွဲပုံတရံပုံတရံနေမျိုးမျိုးတွေပြောင်းပြီးတော့ဩနာတိ ဆင်းရဲပေါင်းစုံနေခံစားနေရတာတရားခံရှာလိုက်တော့ဘယ်သူလဲလို့တရားခံရှာလိုက်တဲ့အခါကျတော့ဟောဒီရရှိထားတဲ့ရုပ်နံပေါ်မှာတတ်မဲ့နှစ်သက်နေတဲ့တဏှာကြောင့်ပဲဆိုတာကိုဒေသနာတော်မှာသင်ရှားပြောထားတယ်အဲ့တော့တဏှာဆိုတဲ့စလုံးကပါဠိစလုံးပဲ မြမလိုပြောပါတယ်တောင်းနေတက်နေတဲ့ချင်းနဲ့နောက်တစ်ခုပြောလို့ရတယ်ဘေးတိုက်တဏှာကိုမြမလိုပြန်ချစ်ချင်းနဲ့အဲ့တော့ချစ်ချင်းတို့တက်နေတဲ့ချင်းတို့ဆိုတဲ့တဏှာဟာမြမလိုချင်းချင်းလေးဘာသာပြန်လိုက်ရင်ချစ်ချင်းတို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့ချစ်တယ်ဆိုတဲ့အခါမှာအချင်းခံရတဲ့ဝတ္ထုအပေါ်မှာ ကိုယ်ကပစ္စည်းတစ်ခုကိုချစ်တယ်သို့မဟုတ်လူတစ်ယောက်ကိုချစ်တယ်သို့မဟုတ်ကားတည်းကိုချစ်တယ်သို့မဟုတ်ငွေကိုချစ်တယ်ပေါ့အဲ့လိုအချစ်ခံရတဲ့ဝတ္ထုပေါ်မှာတတ်နဲ့တတ်လို့ဖြစ်လာမတတ်နဲ့တတ်တဲ့ပုဂ္ဂိုလ်ပစ္စည်းဝတ္ထုပေါ်မှာဆိုရင်ဘယ်လိုမှချစ်ချင်းဆိုတာမဖြစ်နိုင်အဲ့တော့ချစ်ချင်းရဲ့တဏှာရဲ့သဘောတရားကအဖြေရှာလိုက်လို့ရှိရင်တတ်မဲ့လို့နှစ်သက်လို့ အဲ့တော့သတ္တဝါတွေဟာတဏ္ဍာမတဏ္ဍာဆိုတဲ့အချက်မကုန်သေးတဲ့များယုံနာခန္ဓာကိုလိုချင်နေမယ်ယုံနာခန္ဍာတွေရရင်ဩနာသေးဆိုတဲ့ဒုက္ခပီးတွေတွင်ပဲပြီးတော့ဒီဘဝတွေဘဝတွေနောက်ထပ်ပေါ်လေထပ်မလိုချင်တော့ဘူးဆိုဒီယုံနာကိုသိအောင်လုပ်ရမယ်တဲ့ဘာကိုသိအောင်လုပ်ရယုံလဲဘာတော့မှပြန်မဖြစ်တော့ဘူးနာလဲဘာတော့မှပြန်မဖြစ်တော့ဘူးယုံနာနှစ်ပါးလုံးချုပ်ငြိမ့်သွားရင် နိဗ္ဗာန်ရောက်ပြီအဲ့တော့ဒီယုံနံဒီဘာကြောင့်ဖြစ်နေတာတော့လူဘဝရောက်လူယုံနံနတ်ဘဝရောက်နတ်ယုံနံဗြဟ္မာဘဝရောက်ဗြဟ္မာယုံနံအပယ်၄ပါးဆင်းသွားလဲအပယ်၄ပါးယုံနံဒီဘာကြောင့်ရတာတော့ဆိုအဖြေရှာလိုက်တော့ဒီယုံနံပေါ်မှာခဲမဲတွေ့တာနှစ်သက်ဆွဲလန်းတဲ့တဏှာတရားကြောင့်
အဒီတနာတယေယုံနံတိမေယုံနံတိဘဝတိမဖြစ်တော့ဘဝတိမဖြစ်တော့ဥနာတိဒုက္ခမတွေ့တော့ဘူးအဲဒီတော့လက်တယ်ကိုရှာလိုက်တော့တွေ့ပါပြီသူပဲနေစေဒါဆိုတာရှိကဆိုတော့ကြီးရေးတယ်ဘဝများစွာသန္တရာသွားနေတာဘယ်လိုလဲလက်တယ်ရှာတရားခံရှာလိုက်တော့တနာဒီဟုသောလက်သမားဘဝခံနိုင်နေပြင်းပြင်းဆောက်ပြီးတော့ပြင်းနေတယ် အဲ့တော့တို့ပြောမယ်ဘုရင်တိုင်းယုံနံခန္ဓာနောက်ထပ်မရခြင်းတော့ဘူးဆိုရင်တဏှာကိုတတ်ရမယ်တဲ့ဘာကိုတတ်ရမလဲသိတဏှာကိုတေအောင်တတ်ဖို့ဆိုတာအပြောလွယ်တဲ့အလုတ်ခက်တယ်တဲ့ဘာသာကတော့ပြောတာငါးမိနစ်မကြာဟဲ့တဏှာတေအောင်တတ်ဟဲ့တဏှာတေအောင်တတ်ဟဲ့တဏှာတေအောင်တတ်ဆိုတာပြောတာငါးမိနစ်မကြာပဲလို့အပြောလွယ်ပဲမယ်အလုတ်ခက်တယ် ဘာဖြစ်လို့ပြောလွယ်ပြီးအလုတ်ခက်တော့ဆိုတဏှာကတယောက်တည်းမဟုတ်ပြီးတဲ့အင်အားကြီးတယ်တဲ့အပေါင်းအသင်းတွေလည်းအများကြီးပါတယ်တဲ့တဏှာကအင်အားဘယ်လောက်ကြီးတော့ဆိုလို့ရှိရင်တဏှာရဲ့နယ်ချက်ပုံကိုနည်းနည်းလေးပြောရင်သောတာပန်ဒဂရကံအနာဂံထိအောင်တဏှာကအနာဂံပုဂ္ဂိုလ်ထိအောင်ကိုလိုက်ပြီးတော့နှောက်ယှက်နိုင်နေတယ် သောတာပန်မှာတဏှာရှိတယ်ဒဂရကံမှာတဏှာရှိတယ်အနာဂံမှာတဏှာရှိတယ်တဏှာကုန်တာဘာဖြစ်မှာတဏှာကုန်တာဘာဖြစ်မှာဒါမြင်ပုဂ္ဂိုလ်အနေနဲ့ပြောရင်အနာဂံပုဂ္ဂိုလ်ထိအောင်လိုက်ပြီးတော့နယ်ချက်နိုင်တယ်နှိမ့်ဆက်နိုင်တယ်ဘုံနဲ့ပြောရင်တော့30နဲ့တဘုံအကုန်လုံးကိုထုံးလို့ချေးရေးလို့နှောင်းနိုင်တယ်တတ္တိသူ့မှာရှိတယ်တဲ့ ပြောတော့တဏှာလို့ခေါင်းစဉ်လေးတတ်ထားတာဘုရားသခင်အဲ့ဒီတဏှာရဲ့နောက်မှာအင်အားဘယ်လောက်များတော့ဆိုရင်108ပါးတောင်ရှိတယ်တဏှာရဲ့နောက်မှာအင်အားဘယ်လောက်ရှိသလဲအဲ့ဒီ108ပါးတဏှာသမားကိုဘုန်းကြီးတို့တတ်ဖို့ဆိုတာမလွယ်ဘူးလွယ်သလားတယောက်ယောက်ချင်းဆိုရင်တော့ချမှာပဲတယောက်ယောက်ချင်းဆိုတော့ဘာဖြစ်လဲသူသေးသေးကိုကြည့်ကြည့်ပေါ့ဟုတ်တယ်မဟုတ်လား ဒါပေမဲ့လို့မေးသတ်တယ်တဏှာကတယောက်သေးလားတယောက်ရှိရောက်လားအဲ့ဒါလေးနားလေအောင်ပြောမယ်နံပါတ်1ကကာမတဏှာတဲ့ဗါတယ်လေကာမဂုဏ်တွေရူပအောင်တတ်အောင်ကံတော်တော်ဘုရားပါအာယုံ၅ပါးကာမဂုဏ်တရားကိုလိုချင်နေတဲ့ကာမတဏှာနောက်တစ်ခုကဘဝတဏှာတဲ့နောက်တစ်ခုကဗာတဏှာတဲ့ဘဝကိုခင်မင်းနဲ့ဆွဲလန်းနေနှစ်သက်တယ်ဘုန်းကြီးတို့ဟောဘူးတယ်ဆွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်ဆို ဘုန်းကြီးနှစ်ပါးဇံရပြီးတာဘုန်းကြီးနှစ်ပါးဘုန်းကြီးသုံးပါးပြန်တော်မူပြီမြမပြီမှာမြမဖြစ်နိုင်တယ်ဇံရထားတဲ့ပုဂ္ဂိုလ်မျိုးလို့လူဘဝမှာဘုန်းကြီးတွေကိုတော်သုံးပါးကလေးခါတဲ့ဇံကောင်းမင်းပြန်မြေရှုသေရင်ပြန်မှာဖြစ်နိုင်တယ်ဒါပေမဲ့လို့သေကဏိကာလမှာဘဝတဏဘဝကိုဆွဲလန်းသွားတဲ့အတွက်ကြောင့်မို့လို့ဟိုးတာဝတိအေးနတ်ပြီးချောက်ထားမှာသတုမာတိနတ်ဘုံမှာအနေဆုံးဘုံမှာတွား
lo elu pi dua ada orang tu. Bawa tanah di kandapan nak bawa mah. Bawa ngaya ini kerok. Kuniya hau piang awam ini tu lah dah. Bayi dalam meni le payah jauh dekah jiwe. Anak bayi le payah jauh dekah. Bayi dah kalah payah jauh mah jiwe. Ho anak bayi le payah jauh dekah. Orang tua ada ho neman ada di bawah. Tahu ni lah, eh, sedut tu tidak nak jilu, nara bini utar tuar, atap bau ni utar tuar. Siapa yang lepas itu, tada mari aja ni duduwe, bini darah bini dele dewa bayi dah, oh, aw sah bau pide, sedut mari na bau ma, himo anda tau ma, sena wada balu koran, na beluji tau macam siapa. Jadi tu bawa danawe, bawa ngaya diri, eh, kan, himo anda tau ma, na belu bawa ni negero, eh, bawa hau apa yang hari jalan, dengan ni jalan. Bawa tanah surah air atau bawa soalan. Tada bahari aji, gua putus sembilan ni nih. Tada bahari aji dah mah, elu bawa tanah. Si deh, di lor tanah, turun leceh dah. Nagaan tiang tuan leh tanah. Nagaan pukul di tiang tuan tanah si deh. Nau dekah wibawa tanah. Ose dah deh dekah si deh. Tanah wibawa tanah ke turun mah biaya dah. Tanah tomyo kau sendale. Kama tanah ya, bawa tanah ya, wibawa tanah ya. Benda mulaan. Erau mula dana tu malu mata, mula dana benda apa? Eri mula dana tu malu tiada lagi tu. Tiada lagi laruah me. Rupa dana, tada dana, ganda dana, rada dana,
Pudapa Dhanare, Dhamma Dhanare, Rupa Dhanare Sura, Rupa Yoma Dhamme De Dhanare, Kaunye Dhanare Na Thaunyene, Dhanare Shiri. Loba, Tuduwe Dhanare Kholu Yare, Loba Kholu Yare, Danyozin Kholu Yare, Ganthalu Kholu Yare, Miu Miu Ve Namari Khora, Dodo, Amyana Lere Zagane Biyo Yen, Kaunye Dhanare Na Thaunyene, Era Vale Dhanare, Magaunye Dhanare Jaya Nama Thaunye, Era Vale Dhoda, ऐसा रूबायों कामा हो चीजें ने सोये दनासी भी रूबा दनारे तदायों कामा हो ना दाउने तदा दनारे रूबा दना तदा दना घाडा दना राधा दना पोड़ावा दना धमा दना सो विरो धमायों में दमे दे दना पाऊं ये दाय दना का चौबा ठोला रे चौबा बन्ना बाले Kunaroga mula dhanaji dhoumane chao ne miyole dhan chao dhouni valao le. Sashi chao dhouni valao shi lada. Eri mula dhanan dhouma vaku dhanan chao bhane miyoyin sashi. Eri sashi bhago atei anaga yasobhane kala dhouma. Kala banabale. Eri kala dhoumane miyoyin bhiyedai dhanabau ngasene liva. Dhanabau valao le. Eri ngājane liva maleve esa diga tanāre, atuen tanā, ngāse liva. Pahida tanāre, apien tanā ngāsene liva. Esa diga tanā, pahida tanā, khwecha viro, paunayi vietai, alo teyane shibashire, valao shidale, teyane shibashire, dajam pahido vieta vangturo gaunu, Tantarama Dhrupa Vito Dhalao Dhaun Chani Rarunsu Titanaga E Akkaulon Ajiro Poyiro Yomatua Naivere Tantarama Chani Rare Dhajaun Lai Sosama Tantarama Chani Rara Apshema Shadimi Tantarama Chani Rara Apshema Shadimi Tantakonya Thoteya Shilaya Dubyudi Dana Konya Thoteya Shilaya Dubyudi Dana Sura Dabhoya Lonswa Kekedi Dana Sura Dabhoya Lonswa Kekedi Teya Shibha Du In A Jima Lomyadi Teya Shibha Du In A Jima Lomyadi Anaganle Danabe Neche Naindevi Anaganle Dhanabe Neche Naindedi Dhaunze Devo Alonzo Ako Neche Di Dhaunze Devo Alonzo Ako Neche Di Hei Dato Atiyava Pieta Iluwa Uwe Yaya Napuwa Uwe Yaya Piyama bhova guve yaya, abeliva bhova guve yaya, bhe bhova gu yaya, bhova jaku yalai mi surane dhanaga nauka lailare etam mama edo khamadami eto me ata. Dikhanaha ngaye ausa, dikhanaha ngā, dikhanaha ngaye khaingane ata lo, achatong chene. Ita mama, ita khamadami, ita me adare. Eri achya taunyane mahlou nae. Tadwari hu chinao dharo. Swepcha wu sura malwehu. Dayao diniyama vairu bhidhavam durogaunu. Loka nale vire kubumalene pyoyaye. Tanasura bhane durozo kensa yoga ne dure. Tanava yoga ne dure. Oh, Yama Sejane Bhyoyana, Mye Bwana, Amyeti Bwana, Pari Bwana.
Amin ka balau dong si dong tu, tayane si ku dong si de. Amin di buah ni dah balau si de. Tiawa de bunyi tanah malai, kesah yoga jib si ni dah. Amin di buah ni dah, tayane si ku dong. Tu bunyi tu tayane ni de yogi ni ya, tuan tanah malai, esan di kan tanah malai. Tanah ni tu de kesah yoga jib, amin di buah ni dah balau dong si. Amin hari tu ekan ni dah. Elok kesah yoga sudah begini, aboh yang ngaji ino, aku kali aje kali khatir dili be, tapi me dua main goji lagi dek kajaro, antara saunu baru nyaru seri baris dua milo yaji dek kajaro mah, amali, asal sama, ni dah mabu amit di dua ni, asa ing kumaji kesah soin lewe amit di balau dong, piyan dewi, adeng kesah soin lewe balau dong piyan ni, lom yaro kau thawi amit di ni kau thar. Tanah kesah yoga ni dulu ni. Kalau kesah yoga lu, nama bibi tu, sahun ini lah balon yang seribari sesebil. Abi yang mana aku kelir di Delhi, aje kelir di Delhi be. Tapi me atema dulu je jimaan, jimaan apa jimaan? Kalau kesah yoga aku je sahun ini lah balon lu dosa ini. Abi yang mana tu ni ada aje go, aje yang kuatau deh. Abi yang mana tu ada aje go balon mula. Amin mah dua ni ada, jadi yang kuat hobi itu dua kan ni le amin juga. Biar tadi, jadi lau siapa nama siapa la? Jadi lau dua kan ni le amin juga. Siapa? Siapa dah utah le amin dia? Siapa mah dua dua awal? Balu malu solusi. Dayang ni kene le, balu dere le. Dayang ni kene tu lah jauh le mula. Jadi bunyi kan semua ini juga milih siapa siapa ini biar bapa belu tanya orang ini kenapa orang tu kurang mungkin lu melayu bule orang siapa tahu cara kan bosu ni ni jadi siapa ada amit dia tanya orang ini cakap orang ni cakap dua hari ke sana belu macam cakap ni siapa tahu cara dia ini dia tahu sih amit kan bosu itu sudah lah bosu lah jadi bunyi kan tanya orang ini kini dia jual dia kaji orang ini kiam hoba hoba ni kan ayam mesti tu belu nak kan ayam kau ni belu luna kan ayam tak kau ni di sini ya. Dunia makanan itu mana yang dunia am sih usul. Eh, ini kan jodoh awak jauh ni kan di dalam ah, sini aduh ini masuk ni biar ni. Tapi sini aku mau beli ni. Kita jauh kan sih lo pernah sih cari. Cawe ngan jauh ni kan so kian ok ni. Mak kian ni di dalam salus ini. Tiga ni mah aduh lekhan ni. Eh, de macam tu tu soi no. Jauh ni kian ni lo di luar ni pokok ni. Jauh ni mak kian ni di luar ni pokok. Jauhnya kemilau mana tidak ada bobo, ada tetang ada tuh dia. Jauhnya macam mana tidak ada bobo, amir dia kan light hole ya, light hole itu ada lekannya amali bali awi lo, ada ni kongsi wari. Tadiau di kesah yoga habis dari, di dah yang ini kesu tu seni kan tu kuat mah, kau mau kuat itu, lebih biru kau mau kuat. Saya ini ni dulu boleh meja dah, ubah mabeli dah, mabeli dah le. Ada beramah itu kesah yoga, aduh mau jengkulu ni. Abi emang ni ni, apa gule je gule, balu balu, kau coba, balu balu, kau coba ni, pihak dau biar ni, doa macam ni, pihak siapa siapa pihak, jilul lalu balu. Eh ni, dah macam punya tu, biar dah bangun tu orang tu, di kesah yoga ya, kuthong oh, nale bi, jilul sih, dah doa dia, tuan tanama, si ni, ngaji ni, lewat ni, abi emang si dah la, bahi dah tanama si dah la, tanah amika ngaji ni, lewat. Aduh emang ngaji ni lewa, biar emang ngaji ni lewa. Ngaji lewa lah, bayi le pun injok eh, bibi. Mula dana doma, kama dana bawa, dana wibu, dana. Eh di dana doma, rubah tada, kana rada, pada dama lu kore. Cawan eh nyaw. Bila kajar ada inaga, besok bangkala doma eh nyaw. Bila kajar esada bayda, dana naba eh bau, tayane siapa, belau si dalem. Abi enga abu jigo. Ayen tahu nai, nai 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 mah tu yang ada meh, di lo. Tanahku namu juga malah biji day, tu yang tanahnya abian tanah, panen panen leh. Elo abian tanahku, ane doa aw, lipjat tahu, malu bula, malu rusuhnya. Tu yang tanahnya madewu leh biji day, abian tanahnya madewu leh. Nayo kesaku tahu ni ha. Tui dia aje guru, aje tahu dora. Lebih tu, lebih aje tahu nyawa usah ni dia. Apa yang aje nai na? Bagu aje nai na.
Edali matano abiengo yenai na. Edajamu lo dalih di nak kena ya biro. Poinu beda ko poin bagai bibi taya asama. Tanasura cichen tanasura barele. Tani biaya entah macam lo koran macam macam lo koran. Ada entah macam cichen sura ni ama. Ache ka. Entah macam tu bodiah. Nasin si leh. Mana sin si leh. Anai ne, amie ne, panai panai le. Eh, anai ne amie ko, dance ni dua jam tu beri dah. Lute yau ha. Padu ko cie sol le, lo amie sol mego ko, thau le lo sih. Koko ko cie sol. Lute yau ka padu cie sol. Koko ko cie lam sih bula. Koko ko cie lo mana mule mana tu beri dah bo, tuatai beri dah bo, yisu beri dah bo, wasa le beri dah bo. Koko ko macam beri thalai le, yala beri thalo. Maya aku biarlah dibiarkan, jadi coba ya tuan dah temui dibiarkan, wasal dibiarkan. Di kana aku mah, cecah mah, koko aku, ada koko mah lewe cecah ni kan, ni mimpi lah. Nama dia ka, cecah mah barang tu, adat ya, cecah mah barang tu jadi. Kau ada dok nama yang mana? Mana yang aku lah? Kau ada aku macam aku lah. Eh adat ya, saya itu dia senwara ka barang solusi. Kanaku ingat cile de mesiru naru nakau ledu ingat cile, ada kan dudia cecungne. Tadi ya tesen nilai lusi nombi ni meja demi dare. Nada kan tesen nilai lusi setahu tham juga biaya dari mimi syada biaya dari siwa usar bahira wudu bisilu kor. Tapi ada nadi udah cecung aleve sensen isi. Nama dia kan kau dek bu cecung. Namadika khanagu chesho, namadonga dhanimiya dhamida chesho, namadika kubayne senshwengi chaudhambaramiya oyentaita dhariho chesho ne, chye naimiyengu tithavi choyen. Erhariho, sone niyama vedayi, pethote niyama. Ho, kensa upama luwe, saje jana inga varada hedu inga saje zivi janda kamano, เอาสงฆ์มาดีเพียงสาวมิมิบัญชัยเนี่ยช่วยมวยได้ดากาอุตสาบีซีโอเอ็นเอ็ดอะไรกูรู้สิ่งตัดดวงอะไรอ่ะมันเชื่อฟูลาไปยังไงมันตัวดาวูลาเอ็ดอะไรมันจำไม่ฟูลาตัวดาเด็ดจำไม่ได้ชิดเด็ดเอ็ดกูไปใช้นาเด็ดเพื่อสานิช่วยเรื่องเรื่องสิ่งนี้กูร้องว่ามาส่วนไหนเดี๋ยวมุ่งส่วนยัง จะนิมยาตมิดาโกโกส่วนไหนมาละจะนิมยาตมิดาโกมาส่วนไหนมุสุเอ็งอาเชเลโกโกส่วนไหนมาละเอ็งอาเชเลโกมาส่วนไหนอัตเตโกโกส่วนมาละเช่นเดียวกันนี่เดียนเดลาร์เอกาจารอที่เอ็งอาเชเลจะนิมยาตมิดาสิวาอุซาดาริมามาส่วนไหนมุสุยเพื่อนมาบุญิโลการมารี ในบางมุมยาเราเลยเสียกับตัวเราเองนี่เดียวอัตตาส่งมีอัตถุระเสียกับตัวเราเองนี่เดี๋ยวเราเลิกเลยโอ้พ่อยิ่งรู้ว่าบุบาร์เนี่ยปิดตามมาละมาเที่ยงยี่สิบละเสียงเช้าเย็นเสียงเช้าเย็นเชื่อว่าเด็กก็เต้เวรีสามีโลเอามาตะการะดูข้าวยาวไปดูเลยเลี้ยไปเท่าตัวบิดาบุตรยามมาด่า เลี้ยไปเท่าเดียวตัวบิดาบุตรยามมาด่าเอร่ามองยิ่งเชื่อใจเสียมาตัวเลี้ยไปเท่าจีตัวบิดาคุยตัวเดียวเราเส้นเป็นเนี่ยดูหน้าเป็นเนี่ยเส้นยังเศร้าใจจีดังเด็กอายุเท่าบิดาตัวนี้เราลายออกมามองเบี้ยไปเนี่ยมองสูงกับบาดเห็นเราสุดหาตั้งไม่ยี่วันเนี่ยเด็กคนนี้มองสูงเปียเท่าเบบเบนนั่งบ้านกันยาเบนนั่งมั่งยาทุกเช้าก็ไปเท่าตัวนั้นเลยแต่ส่งมีดอัดเท่าเดียวปกุฎีบาดเห็นเนี่ยในบางมุมยามยาม ไอ้เราอันเดอร์ส่วนมีอัตโตเดอร์ปกุฎีบาดเห็นเนี่ยในบางมุมยามยาม กินสายโยกับกูท้องอ่ะพี่เด็กอ่ะเปลี่ยนกูเอียนตายอะไรเด็กอ่ะเปลี่ยนมาด้วยนี่เด็กผู้เจ้ากูเอียนตายแล้วมันตายหูหลังเอ้ดีนี่พ่อยิ่งดูเด็กอาตมาเรียนสอนเด็กอาสอนมาเด็กชั้นพี่แม่เจ้าลาบีโร
ဒီလိုရှားလို့ဖွင့်လို့ရတယ်ရှိပါဥစ္စာနဲ့ဆွန်နေကတ္တရ။အကြောင်းတင်နာတနာအတုံးဆုံးပစ္စည်းတွေလူကြတာညာလဲဆိုတာအလှလုံးတယ်ဆိုတာမိမိပိုင်တဲ့ငွေတွေပေါ်မှာဆွဲလန်းနေတဲ့နှစ်တန်းနေတဲ့ခုံးမင်းနေတဲ့တဏှာလောဘကိုစွန့တာတဲ့ခွာတာတဲ့ခွဲထုတ်တာတဲ့ဖောက်ထုတ်တာတဲ့ဒါနာဆိုတာဘုရားတိုင်မှာသာပါအပြင်ဝတ္ထုကိုစွန့်ပစ်တာ ဒါနာဆိုတာမထာဝရဘုရားတိုင်အပြင်ဝတ္ထုတွေကိုစွန့်ပစ်တာယန္တရှင်သူများကြီးပြိဋိဘံစာနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုရင်သုံးတဲ့သလုံးလေးရှိတယ်နိဗ္ဗာန်ကိုဝင်တယ်တဲ့ဘယ်ကိုဝင်တယ်တဲ့အိုးရှင်သာရိပုတ္တရာတို့နိဗ္ဗာန်ဝင်သွားပြီ ရှင်မောကလာတို့နိဗ္ဗာန်ဝင်သွားပြီယသောတရားတို့နိဗ္ဗာန်ဝင်သွားပြီအနန္တတို့နိဗ္ဗာန်ဝင်သွားပြီဝင်တယ်ဆိုတဲ့စလုံးကိုသုံးတယ်အဲ့တော့ပရမတ္ထကြကြပြောရင်တော့ဘေးသားကြီးယုတ်နံခန္ဓာကိုစွန့်ပစ်တာရှင်သာရိပုတ္တရာတို့ရှင်မောကလာတို့ယသောတရားတို့ဓမ္မဒိဋ္ဌာတို့ပရာစာကြီးတို့ဥပ္ပလုံတို့နိဗ္ဗာန်ကိုဝင်တယ်ဆိုတာဘေးသားကြီးစကြကြပြောရင်ပရမတ္ထကြကြပြောရင်စွန့်ပစ်တာတဲ့ဘ
ကိုယ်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 
Dana dhaka miro abhyan dana go kwe to pshat to Dana dhane dure re Dana vane dure Eta jau lure dhane sura veda ye Abhyan dana go dada Ludhane sura abhyan dana go balo da Dana sura abhyan dana go dada niyama lana kao me Aku yogi lo kone ya daina vivadana diyari shuma jodha pwamiya atavde suraga Atuin tanna vodata Vivadana ga atuin vodata Vivadana ga ve Dhana ga abhyantana vodata Dhana ga ve vodata Ero kesa yoga kubo ho jibo Abhyamo ayenta bhima atuin vodata Abhyama ponere apuche gupshata upiroma Atuin ga amyeti hu Shlan thupi ya Shenaya ne lupala yare, jauji ne ne kensha bala yare. Kensha kutho goza bho bhao, kensha kutho goza bho bhao, o kensha ga dhudhilo kura ve, abhiyango ayin da ra ve, abhiyango ayin phauta wa ra, abhiyango ayin thopi ya ra, achi ayin thopi ya, mene yare apuje go ayin thop, tidae me dhudha dhane bhele gane, payade jauza yanga shimu dhangare shokate, bhalo nera le dhana divuza dhaka imiyo, Abhyama shinire, swala nire, bahaida dana lo khore, di loba dana jiho. Dana di uro, dhankai miro, shatau dhaare. Dajo bhoiro, di dosa ro, bhyaji ga dana sora ha, nudho vipadana re, dhanjibyo vipadana anuza re. Dana ha vipadana anuza, dana ha vipadana varele. ए विवादना दी तनागुता दलो धाना दीले वे तनागुता नहीं नेरे मिमी चिवाओ जाबो माखेदोए में मोनेरे तनालोबा वो प्यादे जाऊ जाऊ यहाँ गांशिमी कुदो कामुरे ने दालेरा कजाऊ धाना का विवादना अनुजारे कया शुरे विवादना न्यांगा विवादना अजिंजारे विवादना काले अनुयिंशीरे शिलामजी हुला ए दाजाओ डॉबी में दाए ज़्यादा द्वारा जो सेवाएँ मा तनाव भाने उमा बेरे केंसाने उमा बेरे भाने उमा बेरे अम्मे बाऊं तैयाने सिकुटो ऐनीरा अम्मे बाऊं बड़ा हो अट्टे माशीने रे ऐसा दिगा तनागाजे ने ले अम्मे माशीने रे पहिदा तनागाजे ने ले ऐनी तैयाने सिकुदो Tanahu shatau jenbi day adwengu ayyanta ya mala abhyengu ayyanta ya mala Abhyema miyanele apu achego dhane li shatau kwetho yadalo Tadawariya dhanama shinele abhyantanahu
ดาวทิยาวิหารดิเสดวนิอนัตถเป็นที่กัตตอารามเอกันตมยังคารวะสีดงะบะกวะกงชอบบะติเมยาชินกุรมยันติดาวทิยาดาวทิขอได้ชวนเมื่อมาอนัตถเป็นที่กัตตอนาระเป็นคงติงเปียนมวยสินตะเทอีอารามเอนะลงเวลิยอเปียวะยากะอ๋องชอบโลจิดูระอัตโตเสดวนิเสดงขอจ้องไดดอมา วิเรดียาเบทาลีลีเปญญาญีเปญเปียวตะเถนทุ่งกาสัมเปโรมุเกบาเบสะดีนะสวาพยาตาวุฒิภีเสดงชวยจองไก่อ้อมเนรงกะยะหันตะบ้าเรเปยตะอีดิโกรอเลียสงันตั้วเปียนละ ยาลาได้ซ้นตุมซาเว้เนี่ยตังหาดิหลูเนไดตุติอลุลุเลยีตอกตองกุมมุเปียวมั้ยยีสาลุยีตอกตาตองมายีหลูพี่ตองมายีตอกเด้เนี่ยเอ้อตังหาโหลดิก็ดูสิกว่าตุนยะตะกะตะราลุพี่เลยซ้นกูอ่ะกูมซาเว้เนี่ยตุนยะชอบพี่ตุนยะชอบพี่ดิโกรอบ่าลุดะตะกะธรรมตะราเตียเพชรซีดาเว้ดิโกรอ ที่ดีเจเจกว่ายีเว้ขัดตอกพี่ดาเว้แม้ยีตอกขานี่จะกูรอจั่วบ่าอู้โซพี่รออนาอู้เสร็จแล้วว่ายีเล็กตะขั่วขัดพี่รอจ้าๆนานๆหลู่พี่รอมาตูยีตอกเด้แล้วก็อโบลุ้งเลยจ้ะดิกูรอ
ပြောရောပြောတော့ဒီကိုယ်တော်ရဲ့ဒါနကောင်းမှုကသူတော်ကောင်းစိတ်ဓာတ်ရှိတဲ့ကိုယ်တော်ရဲ့ချီးမွမ်းတာပေါ့လေတို့များမလုံးနိုင်မှာဘူးကွာကိုဆုံးခံသွားတော့ကိုယ့်အကိုဘိုက်ပြေဖို့စားဖို့ဥစ္စာဘယ်နဲ့သူများလူရတယ်လို့ဒါသာသူတော်ကောင်းအလုပ်ပဲဒါနဲ့ညဓမ္မသဘင်တရားဝဲမှာဒီဥစဉ်ကြောင့်စုစုစုနဲ့ထိုင်ပြောနေကြအကောင်းမြင်တဲ့ကိုယ်တော်ကမြင်လို့အကောင်းမြင်တဲ့ကိုယ်တော်လည်းမ
ตู่ๆๆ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 ๆ
ဒီလိုလေအဲ့ဒါတပည့်တော်တို့တန်ဃာတော်တွေစုပြီးတော့ပြောနေကြပါတယ်မြတ်စွာဘုရားလို့ရှောက်တော်ဘုရားရှင်ကိုရောမြတ်ကရဟန်းတို့ဒီယဟန်းကရှေ့ဘဝကဌာနရဲ့အကျိုးတရားတွေကိုမသိတဲ့အတွက်ကြောင့်မို့လို့သူရဲ့ပစ္စည်းပေါ်မှာအဝတ္တံကိုခင်းတွဲတဲ့ပုဂ္ဂိုလ်တယောက်ဖြစ်ဘူးတယ်တဲ့ဌာနရဲ့အကျိုးကိုငါပြောပြပြီးတော့မှ ငါဘုရားရှင်ကိုရောင်မြတ်ဆုံးမခဲ့တဲ့ဆုံးမဟုတ်ကောင်းစွာရလို့အလူတန်းကိုဝါသနာပါခဲ့တာခုဘဝထီအောင်ဖြစ်တယ်ဒါလေးတတိထားပြီးတယ်မြတ်စွာဘုရားဒီမှာမိန့်တော်မူနေတယ်ဒီဥစဉ်လေးကဒီဘဝမှာဒီလိုလှူတာတန်းတာဟိုးလွန်ခဲ့တဲ့ဘဝအလွန်နှမြောခဲ့တာအလွန်နှမြောခဲ့တဲ့အတွက်ကြောင့်မို့လို့ဘုရားလောင်းတော်သံဃာမင်းကြီးလူပြည့်ဆင်းလာပြီးတော့မှသူ့တရားဟောတော့မှအဲ့ဒီမှာတောင်ဝေကညာနေ
ဒါကြောင့်ကုသဒနာတော်ကြီးနဲ့တွေ့လို့လေပေးခြင်းကန်းခြင်းဒုခြင်းတန်းခြင်းနဲ့စိတ်တွေပေါ်လာရင်ဩငါအတိတ်ဘဝကလည်းကုလိုဒါနာသီလဒါနာလူလာဒါနာပိဒါကနာငါလောက်ခဲ့ဘူးတယ်ရှင်းရပြဘဝနီးတယ်ဘာနီးတယ်ပြည်တယ်ဘဝကလည်းဒါနာနဲ့မွေးလျော်ခဲ့တယ်ဒီဘဝရောက်တော့လည်းပဲအဲ့ဒီဘဝပါလာတဲ့စေတနာဟာဒီဘဝရောက်တော့လည်းအဲ့ဒါဒါနာကုသိုလ်ကောင်းမှုလုပ်ခြင်း ਨੇ ဆိုတော့ဘုရားရှင်ကိုရောင်မြတ်ကဒီကိုယ်တော်ဟောဘုရားတော်ကတော်တော်နှမြောခဲ့တာတွတ်တော်ခဲ့တာကွာတယ်တော်တော်တရားဟောอยู่ပါလေတဲ့အဲ့ဒါဆိုရင်ဘုန်းတော်ကြီးတော်ဘုရားမြတ်စွာဘုရားဒီရဟန်းရဲ့အတိတ်စာကြောင်းကိုဘုရားတပည့်တော်တို့ကိုပြန်ပြီးတော့ဟောတော်မူပါဘုရားလို့တန်ခါတော်ဤတောင်းမှန်းတော့ဘိသတ်တေဘုန်းချုပ်ပန်းတဲ့ခင်ဘုရားရှင်ကိုရောင်မြတ်ကဒတ္တနိဗ္ဗာန်လာတဲ့ဘီလာရကောတိယ
ကျသားတို့ဒီဝေးစွာကဘာတစ်ခုစီတုံးကဘာသာနဲ့ဒီပြီမှာပြမရမင်းကြီးအုပ်စိုးနေတဲ့အချိန်ဟောဒီကိုတော့ဟာကောတိယလို့အမည်ရှိတဲ့တထေတယောက်ဖြစ်ဘူးတယ်ဆင်းရဲတာလားတထေလားတထေတယောက်ဖြစ်ဘူးတယ်သို့တော့အလွန်နှမျောတယ်လေအလူကလာရင်မောင်းထုတ်တယ် အဲ့လိုနှမျောတယ်ပုံကိုယ်လေလူကလာရင်မောင်းထုတ်တယ်ဘာတော့လူကလာရင်ဖြစ်တော့တော့တော့မလူနိုင်ဘူးကတော့ကျော်ပါဘာမှမလူဘူးတဲ့သူ့လက်ထက်မှသာစီးပွားဥစ္စာတွေအများကြီးကြံခဲ့တာလေးတဲ့ဒီစီးပွားဥစ္စာရော့သွားမှကုန်သွားမှသူသိကြောက်တယ်ဒါကြောင့်ဘာမှမလူဘူးတဲ့ဘာမှမလူပဲနေသူ့ရဲ့အဖေသူ့ရဲ့အဖိုးရှေ့အစင်လာကိုပြန်ကြည့်လိုက်တဲ့အခါကျတော့ သူရဲ့အဖေလက်ထက်မှာလည်းပဲအိမ်မှာမနာကြီးထိုးလို့သင်္ကားတွေဆွမ်းလောင်းတယ်သူ့အဖိုးလက်ထက်လည်းဒီတိုင်းပဲအဲ့ဒီအဖိုးရဲ့အဖေကိုအဘေလို့ခေါ်တယ်အဲ့ဒီအဘေလက်ထက်တုန်းကလည်းဒီတိုင်းပဲအဲ့ဒီအဘေရဲ့အဖေကိုအဘီလို့ခေါ်တယ်အဲ့ဒီအဘီလက်ထက်တုန်းကလည်းဒီတိုင်းပဲအဲ့ဒီအဘီရဲ့အဖေကိုအဘေလို့ခေါ်တယ်ထွေခွန်နဲ့ဆက်မျိုးခွန်နဲ့ဆိုတာကြားဘူးတယ်မို့လားအေးအဲ့
ko abao abe abe ko abao ba bo be bi bin bao bo bena ko ji ho bya ai mya ngai la ma di yo never like bi let li ba le ma tho bu we ba bo be bi bin bao bo bena ko le ho ko mo bo khone da tou cha le bi da be sui khone se pyo bi ma do
ชวยคนน่ะเสร็จมาแล้วไปยังบ้าโบเบบีบีนบ้าบ่บ่ละเลยเอ้อกันนี่อกูเปลี่ยนชื่อได้ขาจ้ะรอตากันมวยတော့บาเลยมีมีတော့บาเลยมีมีတော့บาเลติมีတော့บาเลนะอ๋อจุโซไก่มาตุโซยินซ้ามา มื้อนี้ช่วยคนได้ไม่ยกคนได้เสร็จโทรออกมาไก่นอกนี่มาเสร็จแล้วตอนนี้นะนี่ตัวอ้าวๆบ่อบ่อแต่มาบ่อแต่มาสรุปไอ้ตู้ดีก้อตียะตะเท่อภิเลทะกันแล้วเว้ยดีโลเว้ยไอ้มาตางาโดนี่อลุธานะนี่สิลุเตมมมญ่แม่นะหลุธานะไอ้ตู้ไปเตยได้ขาจ้ะတော့บะยินทายตู้ไปกะบะมาทวาภิเต้งสรุปกันตับปะนะทวาภิเต้เด้มาทวาภิ သူ့အဖိုးကလည်းပဲဒီလိုပဲကုသိုလ်ကောင်းကိုလုပ်ပြီးတော့သေသွားပါမှလည်းဟိုးတာဝရဏနတ်ပြည်မှာမာတလိနတ်သားတဲ့ဘာနတ်သားတဲ့လဲအဲသူ့အဖေကတော့သွားပြီးတော့နတ်ပြည်မှာသူရိယနတ်သားသွားဖြစ်တဲ့အဘိကစန္ဒနနတ်သားအဘင်ကတရားမင်းကြီးသွားဖြစ်တယ်တဲ့အဲ့ဒါသူ့အဖေကနေစပြီးတော့အဘင်ကြီးအောင်ကိုပေါ့လေအဖေရဲ့အဘိုးရဲ့အဘေးရဲ့အဘီးရဲ့ အဘင်းငါးဆက်ကြည့်အောင်အကုန်လုံးနတ်ပြည်မှာသွားဖြစ်နတ်သားတွေကြီးသွားဖြစ်တယ်ကန္တပါနတ်သားတဲ့မတ္တလိနတ်သားတဲ့ဒုရိယနတ်သားတဲ့ပင်စတိကနတ်သားတဲ့စန္ဒနနတ်သားတဲ့တရားမင်းနဲ့သွားဖြစ်နေတာအစဉ်ဆက်တိုင်းတစ်ခါအဲ့တော့အကြီးဆုံးကတရားမင်းကြီးဖြစ်တယ်တရားမင်းကကြည့်တယ်လူကြီးကိုငါအောက်ကငါသားပဲရောက်သွားတယ်ငါမိပဲရောက်သွားတယ်တရားမင်းကထိတ်ဆုံးကပြန်ကြည့်တော့ ဟာအကုန်လုံးနတ်ပြည်မှာကြီးပဲကဲလူပြည်ကိုလှမ်းကြည့်ကြတော့လူပြည်ကိုလှမ်းကြည့်တဲ့အခါ၆ဆက်မြောက်ပေါ့ကောတိယကြတော့ဟာဒီကောင်အိတ်တကားကြီးပိတ်လို့ဘယ်လိုလဲထားခဲ့တဲ့အမွေတွေကဆွေတွေကနဲ့နဲ့တော့မဟုတ်ဘူးယရနာပစ္စည်းတွေဟာဒီကောင်လူလဲမလူပေးလဲမပေးအလူကောင်ပုဂ္ဂိုလ်တွေမောင်းထုံ မစ္စရိယသမားပဲဒီကောင်ကဆွေဆက်မျိုးဆက်ပြောင်းဒီကောင်လောက်တာပဲဒါနဲ့ရားမင်းကဘေးသာရေးအဲ့ဒီမှာတခါတည်းဒီနတ်သားတွေအကုန်ခေါ်ပြီးတော့လာသာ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 ခန္ဓာပါဏလာသာအမပစ္စတိကနာလာဟာလာမတလိနာလာသာဒုရိယနာလာစန္ဒနနာလာဆိုအကုန်လုံးတခါတည်းအကုန်လုံးရှောက်ခေါ်နတ်သားတွေခေါ်ပြီးတော့တိုင်မြင်ကြတယ်ကဲဘယ်လိုလုပ်မလဲဒီကောင်သွားဆုံးမမှာဖြစ်မယ်ဒီကောင်အလူတွေဖြတ်ပစ်တာဒီစမ်းမိ
บาเนี่ยบาเนี่ยโลกอมวยอ่ะมิบาฤไปกระดาใส่เนี่ยสวยฤกาฤไต่ฤไอ้น่ะโลกอมวยธรรมอมวยဆိုတာมิบาလက်ထက်ကဘာလောက်ခဲ့လဲចောင်းဆောက်ခဲ့လားចောင်းဆောက်ခဲ့သာသမီလက်ထက်ကြဒီចောင်းပြုပြင်းတင်းတာပြုပြင်းရမယ်လိုအပ်တာသွားပြုပြင်းမရမယ်ဒီလိုဤရောဒီခပီးចောက်စာထိုးတယ်ဆိုလက်ငါထိုးခဲ့တာမဟုတ်ဘူးသူဟိုးဆောက်ခဲ့တယ်ចောင်းတာသူသာသမီများတာဝန်ရှိတယ်သူမိမာတာဝန်ရှိတယ်ဒါဓမ္
ကျောင်းကြီးကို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 က
ကျင်းဆက်ကအဲ့ဒီလိုကြီးလုတ်ခဲ့တာသူ့လက်ထဲကြတော့အဲ့ဒီတကားပြေးပြီးတော့မန္တလေးဖြစ်ဘာမှမလုပ်တော့ဘဲနဲ့ဒီလိုလုတ်တော့နတ်သားတွေတိုင်ပင်ပြီးတော့တရားမင်းကြီးကဟဲ့မင်းတို့နောက်ကလိုက်လာတယ်ငါအရင်ဆင်းသွားမယ်ဆိုပြီးတော့တရားမင်းကတခါတော့ပုံနာရောင်ဖန်ဆင်းပြီးတော့ဆင်းလာဘာရောင်ဖန်ဆင်းပြီးဆင်းလာပုံနာရောင်ဖန်ဆင်းပြီးဆင်းလာတော့ဟာပုံနာဦးကြီးလာတယ်ဘာကိစ္စတ
ตั้วซุบิ๊ดบ่เยดายตะจามิมันบ่ติเมาท่อตาตู้เยอะเป็นเอ้อเมาท่อเมาท่อตาตะจามิงาตะเทยีตู่รอก้องนี่อ่ะโกไดเลยฉะดาหมู่บ่าตู่รอบ้าตู่รอก้องนี่ดิสุดาลีตะจามิงาตะเทยีตู่รอก้องนี่สุดาลีตะมาโกไดมะฉะซาบ่าวอลูกันถั่วเตอลูกันถั่วลูกย่าเดแท้อ่ะเรามะซาเวเน่
ตุ๊ญะโกหลุดิเดเอ้อตะเถยนี้มาเดี๋ยวปิสิริเมียยีชื่อบาเยตานเนี่ยบาเพลโลหลุจินตั้นจินเซมบ่ป่าวเฮเนดิตะราเตยะก้าวมาเนียดาเลยดิสิทธิ์ดาก้าวเนี่ยสิทธิ์ดาบ่ฮู้ตะมาโลกมาบ่เปหลุเดหลุเนี่ยวชื่อเดเตี่ยวกะมิมิปิสิริโหเนี่ยวเดตุเตี่ยวกะกามะโกมาเปียวเดตุบวะโกเมเนเดตุ ไอ้นี่เนี่ยก็หลุมุดำมุก็เลยเนเนลีมาใส่ม่วนซาโกก้าวมุเยอโจ้ติเนี่ยน้าแลเนี่ยปัญญาชื่อมาเยอหลุดันลุบบาเด้ลูกตะจ้าเมงก็ไอ้นี่มาไปได้เนเนลีเปล่าปะไล่ได้คาจ้ะรอกอติยะตะเทยอืมดิตะจีปุ่นน้าจีตลอดอเปาะก้าวน่ะเวเอ้อตู่ดองก็ทําไม่เล่นเนเนลีไปยอมมั้ยเนเนไปยอมมั้ยแก่ๆๆๆคนน้าขนาดถ่ายเนาะ เอ้อปุญนายองผันเส้นน่ะตะจามิขုံนี้ฉาไปขုံนี้โหถ่ายน้องสิดีแต่ว่าสันตนนะก็จิไถ่แล้วแต่ก็สันตนนะก็เส้นล่ะดิโลว่าปุญนายองผันเส้นพี่แล้วเส้นล่ะไอ้เนี่ยวนทําแม้วนตองเมาท่อดาแล้วตั๊วๆๆๆชิวๆๆๆๆไม่เป็นไรอ่าตะเทยนี่เค้าเนี่ยโหปุญนาอีรอถ่ายไคหน้าพี่แล้วดิมาปุญนาดิอหลุเป้นี่แต่เทียนโหวนล่ะงามะหุปุญนาอหลุเป้ดาบ่ฮู้ไม่หลุกูตั๊วๆๆๆมาท่อดิอาจารย์เอ้อ ไอ้นี่มาสันตนะนะกะปะยะตะยะตะเทยจีเตะชุบลูเรกะหลูยิงกုံเด้ลุโซบิ๊ดกုံต้วยิงง่ำมากုံต้วยิงง่ำมาง่ำมาจ่องปิ๊ดมะหลูอะมานเนาะตะเทยจีไอ้นี่อะง่ะเบ้โซดาหลูเด้ลุซีโกมะหยอกกูอะหลูจ่องเด้ลุซีโกดาอะง่ะเบ้โซดายอกตัดเด้ถ้าจ่องวนตอลบะเมสิราไส้โกเป่เผ่า ในนี้มีတော့ตัดနိုင်တော့ပေးလူတင်มาတယ်ဒါနာဆိုတာတမလွန်လောကမှာအလူရှင်အာထမေကိုရံဖြစ်ပါတယ်လို့စန္ဒနနတ်ကပြောတော့อืมဒီပုံသားလဲမဆိုးဘူးပဲသူကပြောကောင်းတာပဲကဲသူလည်းနည်းနည်းတော့ပြေးအောင်ပါပဲသွားသွားသွားခင်ဗျားတို့ခေါင်းထိုင်နေအိမ်ထဲဝင်မလို့လှုပ်တုံးရှိသေးတယ်တခါနဲ့ပြေးတိုင်အဲ့ဒီမှာသူရိယနာဆင်းလာပြန်ပုံသားရောက်ခံနေပြီတော့ เซลาပြီးတော့အာထမင်းပြေးပါထမင်းပြေးပါထမင်းပြေးပါလာတောင်းမြန်မောင်းထုတ်ပြန်လာပဲသွားမပေးနိုင်ဘူးပါအဲ့ဒါနဲ့သူရိယနတ်ကတကဘာပြောတော့ဆိုတဲ့ခါကြတော့တဖြည်းဖြည်းတဲ့တချို့လူယုံမာတွေဟာအလှူတန်းကိုမပြပြုတ်လုတ်ခဲ့ရတဲ့သူတော်ကောင်းကြီးတွေအတုကိုမလိုက်နာကြဘူးလူယုံမာတွေဟာလေတဖြည်းဖြည်းကိုအဖေကိုအဖွားလုတ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုဖြတ်တောက်ပြီးတော့ အလူတန်းကိုမပြုတ်လုံးဖဲနဲ့အလူတွေကိုဖြတ်ပြတဲ့သူတော်ကောင်းတွေရဲ့တူကိုမလိုက်ဘူးဒီလူသိရင်ငရဲရောက်တတ်တယ်နော်တထေကြီးစင်သားပါပေးကံစွန်ကြဲတဲ့လူတွေသိရင်နတ်ပြည်ကိုရောက်တယ်လို့ဒီလိုပြောလိုက်တော့တထေကြီးကကဲသူ့လည်းနဲနဲ့တော့ပေးအောင်ပါပဲကိုင်းခင်ဗျားလည်းခေါင်းထိုင်နေအောင်ကျုပ်အိမ်ထဲဝင်ဝင်ခြေလန်းလန်းရှိသေးတယ်ပေးသေးတယ်နောက်ထပ်နတ်သားတစ်ပါးဆင်လာတယ်မာတလိ
Madani nada yola di dame and look on that kajaro. The page you can say, I'm a hero. Hey, we know Ponaria, the downside of Velaquahi, who are wind down here, wind down the bus, when I move to a motto. You know, Madani nada, the page, the show, Luriha, you see Chote Bimelo, you see Missy Bimelo, Taradia Agone Boguria, two jarred PC later, Tanai the Lowly. ကွဲကွဲပြီးတော့လူတန်းတယ်တချို့လူယုံမာကြီးကြတော့လေပစ္စည်းတွေအများကြီးရှိပါလေတန်းတယ်မပေးဘူးစေတနာတရားတရားရှေ့ထားပြီးတော့ပေးလို့ရင်နည်းနည်းလေးလူတော်လည်းပဲအများကြီးကျိုးပေးတယ်ဒါကြောင့်ပုံသားကြီးရဲ့ငါ့ကိုနည်းနည်းလေးဖြစ်ဖြစ်လူပါဟွန်းဒီလည်းပြောကောင်းတာပဲအခုနောက်ခဏထိုင်နေရောအိမ်ထဲဝင်ပြီးတော့ထမင်းသွားယူမလို့လှုပ်တော့စီတယ်နောက်ကနေပြီးတော့ဟာတထဲကြီးတထဲကြီးတော့ပင်ဆက်တိခနာသားတဲ့
ဒီဘုံနာလည်းတေအပြောကောင်းတာပဲခမရလည်းထိုင်နေပြန်အဲ့ဒီနာ
dan eh ini pun lagi dah cuma, kaya ni mana ya dia sabana ni, kalau nama orang tu nama dia sabana ni dia, kalau sabana ni dia jual dia labi dia jual ni ada bunga ya tu makan, ah, tu bunga dia sudah, sabah makan ngau mu sabah makan apa dia ni, wala, makan ngau mu sabah, ada seluruh sana ni tu me. เออสารแล้วมากายงาวสารรู้ด้วยสิอภิเษกดิดูว่าฉะทาบิดาเวลุเจนเนี่ยฉะทาบิดาเวลุเจนเนี่ยสรุปจอมมากกว่าเตติกับบิดาเปล่าเลยเฮ้ดิน้วาซาอั่วฉะทาได้ทมิ้นชังชื่อเดหมดล่ะชื่อเดเอริทมิ้นเนี่ยเนเนดิจุจุเอรินี่แท้บิไปล่ะเด้จุจุอีก็โหรงมาอยู่กว่ากูแท้เปล่าล่ะอ้าวเดี๋ยวนี้ญาติเด็ดแท้เดี๋ยวจุจุไปมีเนาะ เออแต่ไปเราไปเลยสุดแล้วแต่การจะจมากันนัวจะด้วยจุดอะไรทำเองชั้นดีไปได้จุดอื่นเนี่ยเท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 เ
ကျွတ်တွေးတာတွေနွားစားထမင်းတွေသွားကြည့်လို့အကုန်လုံးအံပတ်တွေဆိုးပြီးတော့အစာမကြေပြေပြီးတော့မြေဖြူတွေလမ်းကုန်ပြီသိကုန်ပြီလားမသိဘူးအဲ့ဒီပြေတော့လားဟာအဲ့ဒါပြဿနာပဲဒီမှာငါးလောင်းပြန်ကြီးအဖေလည်းလုံးမလဲဒီတောက်ရဆင်းသားတယ်ဆင်းသားပြီးတော့မရှိဘူးမရှိဘူးမရှိဘူးတကယ်မလားဒီကြံတဲ့ထမင်းတွေကိုသိကိုသိကျွတ်တွေးတယ်ဘာလို့တော့တော့ခါတဲ့တကယ်ငါကျွေးစမ်း ဘောဆောင်ဝေးသူစိတ်ခေကကတော့တလေးဆန်လို့ခါအထမင်းကောင်းကောင်းလေးကျွတ်ကျွတ်ရင်းနဲ့ပြန်ထည့်ပြီးပုံသားလေးနားမှာခါဆိုက်ချထားလားတကြလာပြီတဲ့ခါကျတော့မှလူတွေအော်ပြောတယ်အမလီလာကြပါဦးလာကြပါဦးလာကြပါဦးပုံသားတွေဘာဖြစ်လဲမသိဘူးလူတွေကအိမ်ထဲဝင်လာတဲ့ယုံကြီးခါဘာဖြစ်လို့တော့မသိဘူးဘာဖြစ်တော့တော့ပုံသားငါးယောက်အထူးဆန်လို့ဒီမှာကျုပ်ကတကယ်ကောင်းပြီဆိုတဲ့ဒီတကယ်ဆန်ကောင်းကောင်း
ကိုယ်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 
Vida Dhamma Hobu, Hode, Bonaya, Kamya Malayne, Mahobu, Hajuida Harima Ji, Sangokoni Rave, do other tomato yard. I don't want the Yamin at the Rua, Balare, Nada, Bonanga Yoga, Vieta, Balo, Lenyo Tobido, Ambiara, Harima Ji, Harari to Sahara, Sanjani to Juida. Sorong hari mana kan luar negara di sini terus sampai orang awal bahagian yang jauh, wajib kita yang jauh, apa yang tu rupiah tu, tapi di sini kerja orang, sejam yang ah di Emma sihir di sini ya, kami harus di lah, baru di sini tu sahdi, di luar apa ini yang dia, kau dia kat sini apa ini yang macam ni, tu ye bawa bimbing, sesak apa ini di sini tu di sini mau bu, di sini tu tu memang tu dah biru, jadi di sini tu semua macam tu tu. Mesti ibu, mama song doa apa? Bisik doa, kuasa song yang song, masa yang bisik aku song lima. Dah tu mesti benar, melayu video kudo kamu malu benar, tukan bobo di mount hotel, hello, di kodi ada tego, semua jenlo, ngaruh senara be, lo so video, eh mata jamin apa yang dari, kucing siap jarer, bawa asyik sega dana. Mempunyai lokelu, hara, ada main api, ada main apa, kata yang saya macam ni ada jamin kan, jadi kan, kalau nabi mana nari pilih, ngada jamin ni, main abang lo korang kuat, siapa main, ada dua kilo nabi mah, main dia nari nasi ni, kanan dia ada, kilo bima, lulu, jalu, pelu, kalu, soni, kalu, dengan ni lulu. Di dana kaum buci kami lo do nabi datuare, dah jauh ngaruh ye amione buci si miro memberoma melubane, sauli amione sore dah ku amione ku sau sau palu sobi lo, eri mata jamie kan biar dah
me apa itu ama jauh dah tanah biru ngaruh ngayau time biru selama ada sura kau tinjap ya bi biar ama kau dia dah tega eli mata kahre tawega ya biru jami ukung sa biru oh ye jangan maba bi dia sa biru kudu kamu lupa ama sa biru eli wala sa biru kudu kamu lupa wadana panara dana ne mulih wala kibo wajau tu yahane Jadi yang bawa jauh dah lewat baru ni, meluaya yang mana ini, mesti ada dua sesi mah. Karena, nampak jadau dah rasa, jadau kan itu anak lucu dia tu. Kau yang tua bawa jauh ni, baru menjadi jadi tenggelam tak bawa ya, lupa dia ya. Sudah dah pun dosa dah ya le. Dunia lebih mah ayah itu tahu deh. Lagaya deh kita semua. Sudah dah dah nak pun dosa yang jure. Dah yang banyak yang kau ramai ada di mah. Zato paune khajaro kodiyya dhati diyaha sanada nadi senari buddhara Turiya nadi semaukala madali nadadi semakadaba Pesadika nadadi nido anada Dajjamini ngabhaya bhavelilu bhagava bhyasin kuromyaka Ima zadeka izadogo tamora nidi kaunzwamadwe baun yuro mulai bhavedari Gain kodiyya zato bivavi Tidato go naja viro alondiya chikin seka wane duro zini Oh ngaro dhilo dhana kudo kamo lovara Shega lewe ikero dhana ne mwiliyo ghelu Shega kudo pagelu jibowa Lujin danye de baulu luwa danya vare Piyamya sa dhano rinye twere chema Eta kudo deyari ne Yomwe na inja vase Shega phaya launo jimya lewe Dhana kaumuri lobiro dhana go shekhan yue Nau song tabi nyuda shwenyano ji yare tiyang phaya kete tiyang di dhana Thaukane neva ngo wensan chong nye bawata dino mudwaja da lo Yine sondaka soma bangtura gauno di lewe Yine sondu yare kudori jao Ona te dhokha viye chong nyeya ma pi neva do di kudu kane ne Limyan so swa yalwe yao lemyamao piyule nangja wade gongno ye lo Bhatana aung su piu nain jya vase gondari.